เออมิงลาวะเปียကျွန်တော်ကတော့ဆရာဟိမွန်နာပါကျွန်တော်ရဲ့ဆရာဟိမွန်နာဗေနေရရပေကနေခုနှစ်သားသမီးတွေကိုအခုလိုတနင်္ဂနွေနေ့တိုင်းတိုင်းလိုက်လွင့်ပြီးတော့တပတ်တာတွေ့ကြုံမဲ့ဆောင်းရန်ရှောင်းရန်တွေအတွက်ဟောကြားပေးတဲ့အာဂျနာတဲတော်ဟော့စတန်အစီအစဉ်ဖြစ်ပါတယ်နော်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲအကျိုးဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္ဒရဲ့တပတ်စာတဲတော်ပီရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာဖဲကူဆက်လာဆက်လက်ပြီးတော့ဆရာကြီးဟိမဝန္ဒရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြကြပါအောင်ခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ဖက်အပေါင်းအသင်းချမ်းသာခြင်းကိုကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအသက်ရှင်ဝေဝင်ရင်ဤသက်ဆိုတဲ့နီလာအဲ့ဒီလမ်းပေးပါလေဒီနီလာကငွေအတွက်တောကရောက်နေတဲ့သူတွေလက်ရှိကျင်တဲ့သူတွေငွေကြေးပေါများကျင်တဲ့သူတွေတောကရောက်နေတဲ့အဲ့ဒီတောကငင်းချမ်းဖို့တွေအတွက်ဒီတစ်ပတ်တာကာလမှာပြုလုပ်လို့ရတဲ့နီလာဒီနီလာကမနေ့ဖြန်တနင်္လာနေ့ကနေလာမဲ့တနင်္ဂနွေနေ့ထိတစ်ပတ်တာအတွက်အကျုံးဝင်တယ်ခုနှစ်သားသမီးတွေအနေနဲ့တဦးနဲ့တဦးပြုလုပ်ပုံချင်းမတူအဲ့ဒီနီလာကိုအရင်ဆုံးပြောပြပေးမယ်။ဝဒီဝဒီမင်္ဂလာပါဗျာရှယ်ထားပေးတယ်လေဟုတ်ကဲ့ပါဗျာနော်ဝဒီဝဒီရွှေသစင်ဖြူမင်္ဂလာပါဗျာငိမ့်ငိမ့်မင်္ဂလာပါ။ဒေါ်ရင်ရင်ခိုင်မင်္ဂလာပါဗျာဒါမေမင်္ဂလာပါကိုကိုတဲတဲတဲ့မင်္ဂလာပါဗျာနော်။အဲ့တော့ငွေဝင်ချင်းဤတက်ဆင်ဆိုတဲ့နီလာအဲ့ဒါကိုအရင်ဆုံးပြောပြပေးမယ်။ဒီနီလာကမနေ့ဖြန်တနင်္လာနေ့ကနေပတ်တာကလာထဲမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်မိမိအနေနဲ့ကိုယ့်ရဲ့အိမ်ဖေးရမှာဖြော်ရည်တစ်မျိုးမျိုးလှူဒန်းပေးရမယ်။ဘာဖြော်ရည်ပဲဖြစ်ဖြစ်ဖြော်ရည်တစ်မျိုးမျိုးကိုအိမ်ဖေးရမှာလှူဒန်းပြီးတော့ကိုအနေနဲ့ငွေကြေးကံကောင်းဖို့လက်ရှင်ဖို့ငွေကြေးတွေပေါများဖို့ဆိုပြီးတော့တောင်းဆုပြုပေးဒါကတနင်္ဂနွေသားသမီးတွေအနေနဲ့ဘယ်နေ့ပြုလုပ်ရမှာလဲဟိုအောက်ကဘာလဲသူတွေမင်္ဂလာပါဗျာဒါမေမင်္ဂလာပါဒေါ်ဆန်းမင်္ဂလာပါဗျာဒါမေထိုင်းအောင်ကြည့်နေပါတယ်ဟုတ်ကဲ့ပါဗျာနော်မိုးအေးလိုင်းကျသွားပြီလေဟုတ်တယ်ဗျာနော်လိုင်းကျသွားတယ်လိုင်းရနေ့လည်းဘက်တော့မှအလုပ်ဖြစ်နေတယ်ဗျာနော်ဒါမေနည်းနည်းလေးတိခိုင်ပေးနော်ညတဲ့ဆိုင်အောင်နည်းနည်းလေးတော်သေးတယ်အဲ့တော့အစိုးရပြောတယ်တနင်္ဂနွေသားသမီးတွေအနေနဲ့ငွေဝင်ချင်းဤတက်ဆင်ဆိုတဲ့နီလာမှာမိမိတို့အနေနဲ့ပြုလုပ်ရမှာကဖြော်ရည်တစ်မျိုးမျိုးကိုဖျားကိုလူတန်းပေးရမယ်ဖြော်ရည်တစ်မျိုးမျိုးဖျားလူတန်းပြီးတော့ကိုယ်အနေနဲ့ငွေကြေးကံကောင်းဖို့ငွေဝင်ဖို့လက်ရှင်ဖို့ငွေတော့တော့ကောက်ရောက်နေတော့ကအေဂျင့်ဖို့ဆူတောင်းပေးဒါကတနင်္ဂနွေနေ့အနေနဲ့တနင်္လာသားသမီးတွေအနေနဲ့ကကြတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်မိဘဖြစ်စေဆရာသမားလိုပုံကိုဖြစ်စေမိမိအနေနဲ့လှူဝဲပစ္စည်းတစ်ခုခုလူတန်းပေးရမယ်လှူဝဲဆိုတော့ဘလို့အရာဆိုပြီးတော့တတ်မှတ်ချက်မရှိဘူးမိမိအစဉ်ပြေသလိုလှူဝဲပစ္စည်းတစ်ခုခုကိုလူတန်းပေးရုံပဲဒါကတနင်္လာသားသမီးတွေအနေနဲ့ပြီးတော့အင်္ဂါသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာရိုးတစ်မျိုးမျိုးနဲ့ဖះကိုဆုံးတော့လူတန်းပြရမယ်။အင်္ဂါသားသမီးတွေနဲ့ရိုးတစ်မျိုးမျိုးเนาะဖះကိုဆုံးနေတဲ့ဆုံးပြီးပိုင်းအပေါ်ကနေရိုးလေးပုံထည့်လိုက်။ဘာရိုးလဲရှောက်ရိုးတရက်ရိုးမယန်းရိုးအစဉ်ပြေတဲ့ရိုးတစ်မျိုးမျိုးเนาะအဲ့ဒီရိုးတစ်မျိုးမျိုးနဲ့ဖះကိုဆုံးတော့လူတန်းပြရမယ်။ဒါကအင်္ဂါသားသမီးတွေအနေနဲ့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်ကို့မှာရှိတဲ့အဝတ်အစားတွေမလျှော်ဖြစ်သေးတဲ့အဝတ်အစားမျိုးတွေကိုတစ်ခါတည်းလျှော်ပေး။အဝတ်အစားအဟောင်းအနှံတွေမလျှော်ဘဲနဲ့အငြိကြေးရှိတဲ့အဝတ်အစားမျိုးတွေမထားနဲ့။ကိုကနောက်ရမလျှော်မယ်နောက်ရမလျှော်မယ်ဆိုတဲ့ထားထားတဲ့အဝတ်အစားမျိုးတွေရှိတယ်ဆိုရင်မများများလျှော်လျှော်တရားမရှိဘူးဆိုရင်တော့ကို့အနေနဲ့အဝတ်အစားတွေအများတန်းလျှော်ဖွက်တယ်အဲ့လိုမျိုးတီးတိုင်းလျှော်တရားတီးတိုင်းမရှိဘူးအဲ့လိုမျိုးဆိုရင်တော့ကို့နေထိုင်တဲ့နေရာကိုတန်ရှင်းရေးပြလို့ပဲအဲ့လိုလုပ်မယ်ဆိုရင်ဒါကဗုဒ္ဓဟူးသားမိတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကံကောင်းပြီးငွေဝင်စင်မှာဖြစ်ပါတယ်ဒါကဗုဒ္ဓဟူးတွေအတွက်ကြာသာပြေးသားမိတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်အကြတော့ရွက်လလေးညွန့်အိမ်ဖျားမှာလှူဒန်းပေးရမယ်ပန်းဝထဲမှာထည့်ပြီးတော့ရွက်လလေးညွန့်အဲ့ဒါကိုဖះကိုလှူဒန်းပေးလှူဒန်းတဲ့အခါမှာမိမိနေနဲ့ဇာတာပိသားမိဘသူဘဲဝါငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့တောင်းဆုပြုပြီးတော့လှူဒန်းပေးဒါကဇာတာပိသားမိတွေအနေနဲ့ရွက်လဒိညွန့်ကိုဖះကိုလှူဒန်းပူဇော်ပေးရမယ်တောက်ကြသားမိတွေအနေနဲ့ဒီဘက်တော့ကလာမှာတောက်ကြသားမိတွေငွေဝင်ဖို့လက်ရှင်ဖို့ငွေအတွက်တောကတွေငိမ့်ဖို့အကျွေးတွေအများပေးနိုင်ဖို့ဒါကတောက်ကြသားမိတွေအနေနဲ့ကလေးငယ်လေးတွေကိုမုတ်ပဲသေးသာကျွေးပေးရမယ်ဘသူပဲဖြစ်ဖြစ်ကလေးဖြစ်ရင်ပြီးရောမုတ်ကအစီပေးမယ်မုတ်ကောင်းတာကတော့ကလေးကြိုက်မယ်မုတ်ပေါ့ကိုကျွလိုက်တဲ့ကလေးကကြိုက်နှစ်သက်ပြီးတော့တကယ်ကိုကိုကျွလိုက်တဲ့မုတ်ကိုတည်တည်ချာချာကြိုက်ပြီးတော့စားတယ်ဆိုရင်ပို့ပြီးကောင်းတာပေါ့။ तू မကြိုက်တဲ့မုတ်ကိုသွားကြည့်တော့ तू ကလည်းအောင့်သက်သက်ကြီးနဲ့စားတိတ်ပြီးတော့မကြိုက်အဲ့ဒါဆိုရင်ကို့အနေနဲ့လည်းထိရောက်မှုအပိုင်းမှာအားနေတာပေါ့။အဲ့တော့ तू ကြိုက်တဲ့မုတ်မျိုးကိုဝယ်ကျွေးအများကြီးရမဟုတ်ဘူးနော်။စတိအနေနဲ့ဝယ်ကျွေးခိုင်းတာ။ဒါကတောက်ကြသားသမီးတွေအနေနဲ့ငွေကြေးကံကောင်းဖို့လက်ရှင်ဖို့အတွက်ကလေးငယ်တွေကို तू ကြိုက်တဲ့မုတ်ကိုဝယ်ကျွေးပေး။စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်အိမ်ရဲ့အရှိမြောက်ဓာတ်ကိုမျက်နှာမူပြီးတော့မနက်စောစောနေထွက်တဲ့အချိန်မှာဆူတောင်းပေးအိမ်ရဲ့အရှိမြောက်အရက်ကိုမျက်နှာမူပြီးတော့ရင်မနက်စောစောလေးနေထွက်တဲ့အချိန်မှာအဲ့အရှိမြောက်အရက်ကိုမျက်နှာမူပြီးတော့မိမိနေနဲ့ငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့ဆူတောင်းပေးဘယ်တော့ဆူတောင်းရမှာလဲ10မိနစ်လောက်ပေါ့နော်ကိုကကို10မိနစ်လောက်လေးငွေဝင်ပါသေးလက်ရှင်ပါသေးငွေကြေးတွေပေါများပါသေးအပေးစရာရှိတဲ့သူတွေဆိုလည်းပေးစရာရှိတဲ့ငွေကြေးတွေအများဆုံးပေးနိုင်ပါသေးအဲ့ဒီလိုမျိုးငွေအတွက်ဆူတောင်းပေးရမယ်အရှိမြောက်အရက်ကိုမျက်နှာမူပြီးတော့နေထွက်တဲ့အချိန်မှာ
အခုပြောပြတော့တဲ့နီလန်းနေအကုန်လုံးကဒီတစ်ပတ်လာကာလာထဲမှာခုနကသွားမိတဲ့အနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်ပြုလုပ်ရမယ်ငွေဝင်ခြင်းဤဓာတ်စင်ဆိုတဲ့ရဲရဲကနီလန်းပဲဖြစ်ပါလေဗျာအခုစတင်ပြီးတော့ဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမဂျီရှင်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မဂျီရှင်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာထဲမှာမိမိလှုပ်ချင်တဲ့အရာတွေကိုလှုပ်ခွင့်မရတာမျိုးကိုယ်လှုပ်ချင်တဲ့အရာနဲ့ဆန့်ကျင်ဘက်မလှုပ်ချင်တဲ့အခြေအနေတွေမလှုပ်ချင်တဲ့အရာတွေကိုလုပ်နေရတဲ့ဟာမျိုးတွေနဲ့ရှင်ဆိုင်ရတတ်တယ်ဒီတစ်ပတ်လာကာလာထဲမှာဝန်ထမ်းတွေဖြစ်စေကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့တနင်္ဂနွေသားသမီးတွေဖြစ်စေအစိုးရပြောသလိုကိုကအလုပ်တစ်ခုကိုလှုပ်တာလုပ်နေရတဲ့စိတ်မပါတာမျိုးဒီအလုပ်ကိုကိုကမနစ်သက်တာမျိုးမလှုပ်ချင်တာမျိုးတွေနဲ့ရှင်ဆိုင်ရတတ်တယ်လှုပ်ကန်နေရတတ်တယ်ဝန်ထမ်းတွေဆိုရင်လည်းကိုလှုပ်ချင်တဲ့အရာဖြစ်တဲ့ဆိုတဲ့အရာအဲ့ဒီအလုပ်ကဘယ်အရာဆိုတာကိုကိုကအထက်ကိုပြောပြတယ်ချပြပေးတယ်ဒါပေမဲ့အထက်ကလက်မခံဘူးသူတို့ခိုင်းတဲ့အတိုင်းလှုပ်အဲ့ဒီအခါမှာကိုကအစင်မပြေတာကြီးကိုထိုင်လှုပ်နေရတယ်ကိုစိတ်နဲ့မတွေ့တာကြီးကိုထိုင်လှုပ်ကန်နေရတယ်အဲ့လိုမျိုးပြောတာကိုယ်ပိုင်လုပ်ငန်းလုပ်ကန်နေရတဲ့သူမျိုးတွေဆိုရင်လည်းမတက်တာဘူးဒါကရှုံးမယ်ကိုအနေနဲ့အစင်မပြေဘူးတိတိကြီးနဲ့ကိုအဲ့ဒီအစင်မပြေဘူးရှုံးမယ်ဆိုတဲ့ဟာကြီးကိုအရှုံးခံပြီးလှုပ်နေရတာမျိုးတွေအစင်မပြေမှန်းတိတိကြီးနဲ့လှုပ်ကန်နေရတာမျိုးတွေအဲ့ဒါမျိုးတွေနဲ့ရင်ဆိုင်ရမယ်ကြုံရမယ်လို့ပြောတာပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအနေနဲ့ကတော့အစိုးရရှေ့ဘက်မှာပြောသလိုအထက်လူကြီးနဲ့စကားပြောတာအစင်မပြေဘူးအဖို့ထေးလေးဖြစ်တတ်တယ်ပြီးတော့ကိုမလှုပ်ချင်တဲ့အရာတွေကိုလှုပ်ကန်ရတတ်တယ်ကိုပိုင်လုပ်ငန်းလှုပ်ကန်နေရတဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာထဲမှာစက်တူကိစ္စမျိုးတွေကိုကိုလာပြီးကန့်လန့်တာမျိုးတွေကြုံရတတ်တယ်အဲ့လိုကန့်လန့်ရင်လှုပ်ကန်တင်လာဆိုလှုပ်ကန်တင်တယ်ဒီတစ်ပတ်လာကာလာမှာစက်တူကိစ္စတွေကိုအတွက်အကျိုးရှိမဲ့ကာလာပြီးတော့တနင်္ဂနွေသားသမီးငွေချင်းနဲ့ပတ်သက်ပြီးစွန်စားလှုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်လာကာလာထဲမှာယာကိုင်တော့85လောက်ထိကောင်းမွန်တဲ့ကာလာဖြစ်တဲ့အတွက်ဒီတစ်ပတ်လာကာလာမှာတနင်္ဂနွေသားသမီးတွေအနေနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့စွန်စားလှုပ်ကန်ခြင်းတွေလှုပ်ကန်တင်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်လာကာလာမှာပညာရေးကိစ္စနဲ့ပတ်သက်ရင်မိတ်ဆွေတွေကြောင့်ဖြစ်တယ်အင်တာဗျူးကိစ္စကတော့ဟိုလူဆောင်ဒီလူဆောင်နဲ့ကိုလောက်ရမယ့်အရာတွေနှောင့်နှေးကြံရတတ်တယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့အချက်လက်မပြည့်စုံတာတွေကြောင့်တွားဖို့တွေခက်ခဲတာမျိုးကြံ့ကြံ့သွားတာမျိုးတွေအထိဖြစ်တတ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာမှာဝမ်းနဲ့ပတ်သက်တဲ့ဟာမျိုးပြီးတော့ကိုယ့်ရဲ့စိတ်ကြောင့်ဖြစ်တဲ့ဝေဒနာမျိုးတွေကိုကြိုးစားပြီးဖို့လိုအပ်တယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီမှန်ထားသမ ्या တယောက်နဲ့တယောက်စိတ်ကူးထားသမ ्या တွေအချီးနှီးဖြစ်တတ်တယ်။တဲတဲ့ရေသွန်ဆိုတဲ့လိုမျိုးစိတ်ကူးထားသမ ्या အရာတွေကလုံးဝကိုအလကားဖြစ်သွားတာမျိုးတွေ။အဲ့ဒါမျိုးတွေနဲ့ရှင်ဆိုင်ရတဲ့အတွက်တယောက်နဲ့တယောက်ကြားမှာအဆင်မပြေမှုဝမ်းနဲ့နာကျင်စရာတွေနဲ့ဖြတ်တန်းရတဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီဘက်တာကာလတွေမှာအိမ်အောင်ရေးနဲ့ပတ်သက်ရင်ရဝေးကသတင်းစကားကြားတတ်တယ်။အဲ့ဒီရဝေးကသတင်းစကားကြောင့်အိမ်အောင်ကြီးမှာအနေငယ်ပြီးပခလေးပေါ်ပေါက်တတ်ပါတယ်။ထီထုံးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့တင့်နဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရရအနေနဲ့ကတော့ကိုရဲ့အိမ်အနီးနားမှာရှိတဲ့အသက်အရွယ်ကြီးတဲ့သူတဦးဦးကိုကိုအနေနဲ့မိုဘဲသေးသားတစ်မျိုးမျိုးကျွေးမွေးဒါနပြုကုသိုလ်ယူပြီးတော့ကိုရဲ့လူအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုစီကိုကောင်းသောကန်တရားရည်သားရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်အေးအေးမောမင်္ဂလာပါဗျာတန်တာမင်္ဂလာပါကိုနေဝင်းမင်္ဂလာပါဗျာနေရဲမင်္ဂလာပါဝါလေးမင်္ဂလာပါဇင်ဝင်းပပမင်္ဂလာပါဗျာလိုင်းဝါကြည့်ရှင်နေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါမိုးဇက်ပွင့်လားမသိညဘက်မဟုတ်တော့ဘူးလားမဟုတ်တော့ဘူးဗျာညဘက်မှာဟောရတာလိုင်းမကောင်းလို့အခုညဘက်အစားအခုနေဘက်ကိုဟောနေတာဟောတာကအတူတူပဲတပတ်ကိုတစ်ချိန်ကျွန်တော်ကလိုင်းလွှင့်ပြီးတော့ဟောကြပေးတာနော်ညဘက်ကတော့မဟုတ်တော့ပါဘူးနော်လိုင်းအဆင်မပြေတော့အခုနေဘက်ကိုလွှင့်နေတာပါနော်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက Empress လို့ခေါ်တဲ့နမိတ်ကပြက်ကြီးစိုးနေပါတယ် Empress လို့ခေါ်တဲ့နမိတ်ကပြက်ကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်လုံးသမျှ၊ကိုင်သမျှကိစ္စတွေအဝဝအဆင်ပြေမှုတွေနဲ့စတင်တယ်ဒါပေမဲ့တစ်ခုရှိတာကအဆင်ပြေမှုတွေနဲ့စတင်ပြီးတော့အဆုံးသက်မှာမတည်ကြတာမေးရမျိုးတွေဖြစ်တတ်တယ်ဒီတစ်ပတ်တာကာလာထဲမှာတနင်္လာသားသမီးတွေနဲ့အဆကောင်းပြီးအနှောင့်မတင်ချာဆိုတဲ့ဗမာစကားပုံတစ်ခုကအခုတနင်္လာသားသမီးတွေကိုရည်ရွယ်တာပဲဒီတစ်ပတ်တာကာလာထဲမှာအဲ့ဒီစကားပုံအတိုင်းဖြစ်တတ်တယ်အဲ့တော့မဖြစ်အောင်မလုပ်ရမလဲကိုလုတ်ကန်တဲ့အရာတွေကိုတည်တည်ချာချာလုတ်ကန်ဖို့လိုအပ်တယ်ပြီးတော့အဆင်ပြေမှာပဲအောင်မြင်ပါမယ်မှာပဲဆိုပြီးတော့ကိုကလက်လျှော့လိုက်တာမျိုးအေးအေးဆေးဆေးလေးလုတ်ကန်လိုက်တာမျိုးအားထည့်တဲ့အချိန်မှာအားမထည့်တော့ဘဲနဲ့ပေါ်ပြတဲ့လုတ်လိုက်တာမျိုးတွေကြောင့်အစောပြတဲ့အနှောင့်မတင်ချာခြင်းတွေဖြစ်တယ်အဲ့တော့တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလကကံကောင်းတယ်ကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတယ်ဒါပေမဲ့အပီးတက်တွေအဆုံးတက်တွေမတည်မကြတွေဖြစ်တယ်အဲ့တော့တရားရမယ့်ကိစ္စကတကယ်တကယ်ကိုမျှော်မှန်းထားသူတရားမရတော့ဘဲနဲ့80ဖြစ်သွားတာမျိုး60ဖြစ်သွားတာမျိုးအဲ့လိုယော်ပါပြီးရလဒ်ပိုင်းရွေးချော်သွားတာမျိုးတွေမတိမကြရဖြစ်သွားတာမျိုးပြောတာအဲ့ဒါမျိုးတွေနဲ့တွေ့ကြုံရတတ်တယ်ဒါကလုပ်ငန်းပိုင်းအနေနဲ့တနင်္လာသားသမီးဝန်ထမ်းတွေအနေနဲ့ကိုလုပ်ကန်နေရတဲ့လုပ်ငန်းခွင်တွေမှာကိုက target တခုထားထားတယ်ငါ3ရက်လောက်နေရင်ဒီအခုဒီအလုပ်ကပြီးပြတ်မယ်အဲ့လိုမျိုးနဲ့ target နဲ့လုပ်နေတယ်ဟမ်တွက်ချထားပြီးသားနောက်3ရက်ဆိုရင်ဖြစ်ပြီပြီးပြီအေးစစ်စစ်
ဟိုခိုင်းတဲ့ဟာလေးကိုငါအထက်သူကြီးကိုတင်ပေးလိုက်အောင်ပဲအဲ့ဒီလိုပြောထားတဲ့မှန်းထားတဲ့အရာတွေကလွှဲချော်သွားပြီ၃ရက်လောက်ကြာရောအဆင်မပြေဘူးဖြစ်သွားဂျာမတချောင်းဝင်တဲ့အရာတွေကိုကနေပေါ်ဆလိုက်တာတွေအခုထားလို့လိုက်ရင်ပြီးနိုင်ပါလေရနဲ့ဟောနောက်ရက်လည်းအေးစီစီနောက်နှစ်ရက်တော့အချိန်ရသေးတာပဲဆိုပြီးတော့ကိုကအချိန်ဆွဲလိုက်တာတွေအဲ့ဒါတွေကြောင့်ညောင်မန်းထားလို့တက်ကတ်မှာမဖြစ်တာမျိုးတွေဖြစ်တယ်အဲ့တော့တနေ့တော့သားသမီးတွေဝန်ထမ်းတွေဆိုရင်လည်းဒီတစ်ပတ်တာကာလတွေမှာအဲ့ဒီလိုရလက်တွေရတတ်တာဖြစ်တဲ့အတွက်မိမိအနေနဲ့လောက်ရမယ့်အရာမှာအားထည့်ပြီးတော့တေးရှာလို့နောက်နေ့တွေမဆွဲနဲ့အချိန်မဆွဲနဲ့ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့တနေ့တော့သားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာမထင်မှတ်ထားပဲနဲ့အောင်မြင်ခြင်းတွေရလက်ကောင်းတွေရဖို့ရှိတယ်ပြီးတော့ဒီတစ်ပတ်တာကာလတွေမှာတနေ့တော့သားသမီးတွေအနေနဲ့ကိုကဟိုအောင်မြင်ခြင်းအောင်မြင်ခြင်းဆိုတဲ့အရာထဲမှာဘယ်လိုအောင်မြင်ခြင်းလဲဆိုရင်အဓိကကလူအများနဲ့ဆက်သွယ်ပြီးလောက်ရတဲ့အရာမျိုးမအနုပညာတဲ့အခါမျိုးတွေပေါ့နော်အဲ့ဒီလိုမျိုးလူအများနဲ့ဆက်သွယ်ပြီးလောက်ရတဲ့သူမျိုးတွေဆိုရင်ဒီကဘက်တာကာလာထဲမှာအောင်မြင်တဲ့ရလက်တွေကမထင်မှတ်ထားဘဲနဲ့ရတတ်တယ်ပြီးတော့တနေ့တော့သားသမီးငွေချင်းနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူတွေဆိုရင်ဒီကဘက်တာကာလာထဲမှာကိုလုတ်ကန်နေရတဲ့အရာတွေစီကနေပြီးတော့ရာဂိုင်းနှုန်း80 85လောက်ထိကိုကောင်းမွန်တဲ့ရလက်တွေရဖို့ရှိတဲ့အတွက်ငွေချင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားထည့်လုတ်ကန်တင်တဲ့ကာလာလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့အမျိုးသမီးတူရဲ့အထောက်ပံ့ကောင်းကိုရရှိဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံထားတဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာမထင်မှတ်ထားပဲနဲ့မူဝါဒပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ညီဆုံးမှုတွေကြောင့်အဆင်မပြေတာမျိုးတွေကြုံရတယ်။ကျမရဲ့အနေနဲ့ပတ်သက်တော့တနင်္လာသားသမီးတွေနဲ့ one byte နဲ့ပတ်သက်တဲ့ဝင်ညာလေးတွေကယူဆိုင်ပေးဖို့လိုအပ်တယ်။ဝင်းပြက်တာမျိုးဝင်းဖော်ဝင်းအောင်ဖြစ်တာမျိုးတွေတွေယူဆိုင်ဖို့လိုအပ်ပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာစိတ်နှလုံးနာကျင်စရာဝမ်းနည်းစရာကိစ္စတွေနဲ့ကြုံရတယ်။အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့လည်းမျောလင်ထားတဲ့ရလက်မျိုးတွေနဲ့လွဲချော်ပြီးတော့အနှဲငယ်အိမ်တော်ရင်းမှာဝန်းနေရကိစ္စလေးတွေပေါ်ပေါက်တက်ပါတယ်ထီထိုးမယ်ဆိုတော့တနင်္လာသားသမီးတွေနဲ့၃နဲ့၈ကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းတော့ကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကမဂျီရှင်လို့ခေါ်တဲ့နမိတ်ကပ်ပြားပဲကြီးစိုးနေပါတယ်။မဂျီရှင်လို့ခေါ်တဲ့နမိတ်ကပ်ပြားကရှေ့ပိုင်းမှာတကူကြာသေးတယ်နော်တင်းငွေနေမှာလားမင်း။အဲ့တော့ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့ဒီနမိတ်ကပ်ကြာနေတာဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလဟာကိုယ့်အနေနဲ့ကောင်းမွန်တဲ့ရလဒ်တွေရတတ်တယ်။စီးပွားရေးနဲ့ပတ်သက်ပြီးတော့ကိုကအရင်ကအဆင်မပြေတာမျိုးမလုပ်ဖြစ်တာမျိုးတွေဒီတစ်ပတ်မှာစတယ်။စီးပွားရေးဘက်ကိုအားလေးနည်းနည်းထည့်လိုက်။ကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတယ်။နောက်တစ်ခုကအရေးကြီးတာကတဲတော့ကတိုက်တွန်းထားတဲ့အရာကအင်္ဂါသားသမီးတွေနဲ့ကိုလုတ်တမအရာရာမှာစီမံခန့်ခွဲမှုတွေနဲ့လုပ်လို့ကိုရှိတယ်နောက်တစ်ခုကဒါကလုတ်တင်နေဆိုပြီးတော့တိုက်တွန်းထားတာစီမံခန့်ခွဲမှုနဲ့လုတ်တင်တယ်ဘယ်မှာဒါကြီးအရင်ကအစီအစဉ်မရှိဘဲနဲ့လုတ်ချင်တယ်လို့လုတ်တာမျိုးအဲ့လိုမလုတ်တင်မဲနဲ့စီစဉ်တကြလေးနဲ့စီမံခန့်ခွဲပြီးလုတ်တင်တယ်ဒါကတိုက်တွန်းထားတာရှောင်ဖို့အတွက်ထပ်ပြီးပြောထားတဲ့အရာကကြတော့အတ္တမကြီးဖို့အတ္တကိုရှေ့တန်းတင်ပြီးတော့မလုတ်ဆောင်ဖို့ကိုလည်းအင်္ဂါသားသမီးတွေကိုတိုက်တွန်းထားတယ်ဒီတစ်ပတ်ကလည်းမှာအင်္ဂါသားသမီးဝန်ထမ်းတွေအနေနဲ့ကိုလုတ်ကန်နေရတဲ့လုပ်ငန်းခွင်နယ်ပယ်ထဲမှာပြဿနာပေါ်ပေါက်တယ်အဲ့ဒီပြဿနာကမိမိအနေနဲ့ကိုလုတ်တဲ့အလုပ်ပိုင်းနဲ့ပတ်သက်ပြီးတော့တခြားလူကဝင်ရောက်ဆွဖက်တာကိုကိုကမကြိုက်လို့ပြန်ပြောတာတွေတားမြစ်တာတွေကိုအကြောင်းပြုပြီးတော့ပေါ်ပေါက်တဲ့ပြဿနာအဲ့တော့အဲ့ဒီအပိုင်းလေးတွေမှာဂရုစိုက်ဖို့လိုအပ်ပါတယ်ပြီးတော့အင်္ဂါသားမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းတွေရဖို့ရှိတယ်မထင်မှတ်ထားပဲနဲ့ကိုအနေနဲ့အရင်ကဒီအစိုးရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ခွင့်ပြုမိတ်တွေစာတွေတင်နေရတဲ့သူမျိုးတွေရရှိတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသားမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့တခုရှိတာကအရင်ကကိုကလုတ်ကန်ခဲ့တယ်အဲ့ဒီအလုပ်တစ်ခုကိုကိုကအရာမထင်လို့အဆင်မပြေလို့ဆိုပြီးပစ်ထားတဲ့အရာကိုလည်းတိတ်ပြီးဝင်မပါတဲ့အတွက်ကိုနဲ့မသက်ဆိုင်တဲ့လူမျိုးဖြစ်နေတဲ့အရာတစ်ခုကနေပြီးတော့အောက်လေကလေးရောအဲ့တော့အင်္ဂါသားသမီးဝန်ထမ်းတွေအနေနဲ့အင်္ဂါသားသမီးတွေရဲ့အဆက်ကိုဆက်ပြီးခေါ်ပေးမယ်အင်္ဂါသားသမီးတွေအနေနဲ့အစောအပြောနေတာကကိုပိုင်လုပ်ငန်းလုတ်ကန်နေတဲ့သူတွေအနေနဲ့မိမိကကိုကနေပြီးတော့ကိုနဲ့မသက်ဆိုင်တော့ဘူးဆိုတဲ့ဟာမျိုးလုတ်ကန်နေတဲ့အရာပိုင်းတွေမှာအနေနဲ့ပြဿနာပေါ်ပေါက်တတ်တာမျိုးတွေဖြစ်တတ်တယ်။ပြီးတော့အင်္ဂါသားသမီးငွေကြေးကန်နဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူတွေအနေနဲ့ရာဂိုင်းနှုန်း80လောက်ထိကန်ကောင်းနေတဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလမှာငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်ခြင်းမှာပို့ပြီးတော့အားထည့်လုတ်ကန်ဖို့တင်းတဲ့ကာလဖြစ်ပါတယ်။ပြီးတော့အင်္ဂါသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်။မိမိတို့အနေနဲ့ပညာရေးကိစ္စမှာဆိုရင်ကိုယ့်ကိုထောက်ပံ့ကူညီမဲ့သူတွေတော့ပေါ်လာဖို့ရှိပါတယ်။နိုင်ငံခြားတော်ဖို့ကြံရထားတဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တာကလာတဲ့မှာနိုင်ငံခြားခီးရနဲ့ပတ်သက်ပြီးတော့မိမိလုတ်ကန်နေရတဲ့အရာတွေမှာနှောင့်နှေးမှုတွေကြံ့ကြံ့မှုတွေနဲ့ကိုကတက်ခေါက်ပြီးတော့နောက်ပြန်ဖို့ဒီစဉ်းစားမိတယ်အဲ့လိုမျိုးမလုပ်လိုက်နဲ့ကိုအနေနဲ့ဆက်ပြီးတော့သာသွားအဆင်ပြေမှုတွေနဲ့ကြုံရဖို့ရှိပါတယ်ပြီးတော့အင်္ဂါသားသမီးအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်ဒီဘက်တာကလာတဲ့မှာသွေးပေါင်ကြတာမျိုးအဲ့ဒီလိုဝင်ရမျိုးတွေကိုကြိုးစားပြီးကိုလိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကလာတဲ့မှာချစ်သူနဲ့ကိုနဲ့ကြားမှာကိုတွေရည်ရွယ်ထားတဲ့ရည်မှန်းထားတဲ့အတိုင်းမှာချစ်သူတွေဘဝကနေကအိမ်တော်တွေဘဝကိုကူးပြောင်းသွားတာမျိုးတွေပြီးတော့ကိုတွေရည်ရထားတဲ့ target တခုပြေဝသွားတာမျိုးတွေဖြစ်ဖို့ရှိပါတယ်အဓိကကောင်းမွန်တဲ့ရလဒ်မျိုးကိုပြောတာပါနော်ဒီတစ်ပတ်တာကလာတဲ့မှာအင်္ဂါသားသမီးတွေအနေနဲ့ကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်အခြေအနေပတ်သက်ရင်အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကလာတဲ့မှာအိမ်တော်ရေးပိုင်းမှာတော့ပြိပခကြီးမားမားမရှိဘူးငွေကြေးလိုအပ်ချက်ကြောင့်အနှဲငယ်စိတ်ညစ်ရတာမျိုးစိတ်ရှုပ်ရတာမျိုးတွေတော့ဖြစ်ပေါ်ဖို့ရှိပါတယ်ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့တစ်နဲ့ကိုကိုပေါအောင်ထိုးပေးပါ
เยเรียอันนี้เนี่ยก็တော့ကိုယ်အိမ်အနီးနားမှာစဘာအတွဲစဘာအတွဲဆိုတာစာကလေးစားရဲစဘာအတွဲမျိုးเนาะအဲ့စဘာအတွဲလေးချိတ်ဆွဲပြီးတော့စာကလေးတွေကိုချိတ်ဆွဲပြီးကျွေးပြီးစဘာအတွဲရှာရခတ်တယ်မရှိဘူးဆိုရင်တော့ဆန်ကိုပဲကျွေးပြီးเนาะအဲ့ဒါကစဘာအတွဲကိုအရင်ဆုံးဦးစားပေးနေနဲ့ရှာပြီးတော့ကျွေးရှာလို့မရဘူးဆိုတော့မှရိုးရိုးပဲဆန်ကိုကျွေးပြီးเนาะအဲ့ဒီဟာကိုပြုတ်လိုက်မယ်ဆိုရင်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိတို့အနေနဲ့ကောင်းမွန်တဲ့ရလဒ်တွေရပြီးတော့ညနဲ့ကံတရားတွေအားလုံးလွှဲဖက်သွားမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်เนาะအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကဂျက်စမန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်ဂျက်စမန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်လောက်ကင်ဆောင်ရွက်နေရတဲ့အရာတွေအားလုံးဟာကိုယ့်အတွက်ကောင်းမွန်တဲ့ရလဒ်တွေနဲ့အတူဝမ်းနည်းစရာတွေပါတွဲပြီးပါလာတဲ့ကာလာဒီတစ်ပတ်တာကာလာထဲမှာကောင်းမွန်တဲ့ရလဒ်ပိုင်းတွေရတတ်တယ်ဝမ်းနည်းစရာတွေလည်းတွဲပါလာရဲဆိုတော့ကဝမ်းနည်းစရာကကိုယ်မျှော်လင့်ထားတဲ့အရာလေးတွေအနှဲငယ်လွဲချော်တင်ဆောင်တာမျိုးဒါကအလုတ်ကိုင်းနဲ့ပတ်သက်ရင်ပြောတာပညာရေးပိုင်းနဲ့ပတ်သက်ရင်ကိုမျှော်လင့်ထားတဲ့အရာတွေကရတော့ရတယ်ဒါပေမဲ့အတိအကျကြီးရတာမျိုးမဟုတ်ပဲနဲ့အနှဲငယ်လွဲဖယ်နေတာမျိုးတွေးဖယ်နေတာမျိုးတွေကြောင့်ဝမ်းနည်းရတာမျိုးအဆင်မပြေတာမျိုးချမ်းချမ်းနဲ့နော်ဖုံးဆက်မရဘူးတဲ့ဖုံးဆက်မရတာအခုလိုလိုက်လွင့်နေတဲ့အချိန်ကြာရင်ဖုံးဆက်လို့မရဘူးဗျာနော်ဖုံးဆက်လို့ကျွန်တော်ကလိုင်းပိတ်ထားမှာတကယ်လို့လိုင်းဖွင့်ထားလို့ဆက်လို့ရသွားတယ်ဆိုရင်မကင်ဘူးတာကျွန်တော်ပြန်ချမှာနော်လိုက်စီစဉ်လေးပြီးပြီဆိုမှပဲပြန်ဆက်လို့ရပါလိမ့်မယ်နော်ပြီးတော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဝန်ထမ်းတွေအခြေခံလွမ်းစာတွေလက်လွတ်စာဗုဒ္ဓဟူးသားသမီးတွေနေဒီတစ်ပတ်တာကာလာထဲမှာကိုယ်အနေနဲ့လုပ်ငန်းဝင်တွေမှာဝန်ထမ်းတွေဆိုလဲရလက်ကောင်းတွေရဖို့ရှိသလိုအခြေခံလွမ်းစာတွေလက်လွတ်စာသမားတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာပူပန်စရာတိတ်မရှိဘဲနဲ့ငွေကြေးအတွက်အဆင်ချောနေပါတယ်ဒီတစ်ပတ်တာကာလာအဓိကကငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေချောမွေ့နေမဲ့ကာလာလို့ပြောလို့ရပါတယ်ပြီးတော့ဗုဒ္ဓဟူးသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာဟာမိမိလုပ်နေတဲ့အလုပ်ထဲမှာပစ္စည်းပျောက်ရှာတာမျိုးတွေကြောင့်ပြဿနာပေါ်ပေါက်တယ်ပစ္စည်းပျောက်ရှာတာမျိုးဆိုတာကကိုယ့်ရဲ့ပစ္စည်းအလုပ်သမားတွေရဲ့ထိန်းသိမ်းမှုကြောင့်ပျောက်ရှာသွားတယ်။အဲ့ဒီမှာကိုကအဲ့ဒါကိုဖြေရှင်းနေရတယ်။အဲ့ဒီကိစ္စအတွက်လှုပ်ဆောင်နေရတဲ့ဟာမျိုးတွေနဲ့ကြုံရတတ်ပါတယ်။ပြီးတော့ငွေချင်းနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလာမှာဗုဒ္ဓဟူးသားသမီးတွေအနေနဲ့ရလက်ကောင်းတွေရဖို့ရှိတယ်။ရကန်တော့80 85လောက်ထိကောင်းမွန်တဲ့ရလက်တွေရှိနေတဲ့အတွက်ငွေချင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စွန်စားလုပ်ကန်လို့ရပါတယ်။ပြီးတော့ဗုဒ္ဓဟူးသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေဆိုရင်တော့ပညာရေးနဲ့ပတ်သက်ရင်အရင်ကကိုကတက်ခဲ့မှုတယ်။ပြီးဆုံးအောင်မတက်ဖြစ်လိုက်တာမျိုး။ဒါမှမဟုတ်အရင်ကစမယ်လို့ကြံခဲ့ပြီးတော့မှအစမှနေရက်သွားတာမျိုးအဲ့ဒီလိုမျိုးအရင်ကလုပ်ခဲ့မှုတဲ့အရာတွေကိုပြန်လုပ်အဲ့ဒါကပို့ပြီးတော့ကိုယ့်အတွက်ရလက်ကောင်းတွေရဖို့ရှိတယ်။အင်တာဗျူးဖြေဆိုမယ်အလုပ်ကိစ္စနဲ့ပတ်သက်ပြီးအင်တာဗျူးဖြေဆိုမယ်ဗုဒ္ဓဟူးသားသမီးတွေဆိုရင်လည်းအလုပ်ခေါင်းတွေကိုပြန်လျှောက်အဲ့ဒါကကိုယ့်အတွက်အခွင့်အလမ်းတွေကိုကောင်းဖို့ရှိတယ်။ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီဘက်တာကလာထဲမှာနိုင်ငံခြားခီးနဲ့ပတ်သက်ရင်အစဉ်ပြေမှုတွေတရင်ကောင်းတွေကြားဖို့ရှိပါတယ်။ကျမရင်းနဲ့ပတ်သက်တော့ဗုဒ္ဓဟူးသားသမီးတွေနဲ့အေးမိနှာစီးရဲ့ဝေဒနာမျိုးတွေကိုကြိုးစားပြီးလိုအပ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကလာဟာကိုယ့်ချစ်သူဒါမှမဟုတ်ကိုယ့်ဘက်ကနောက်ကမိသားစုကြောင့်ပြဿနာပေါ်ပေါက်တက်တယ်။မိသားစုကိုအကြောင်းပြုပြီးတော့အနေငယ်စိတ်ရှုပ်ရဆင်းရဲရတာမျိုးဖြစ်တတ်တယ်။အိမ်တော်တဲ့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလာထဲမှာအိမ်တော်ရင်းနဲ့ပတ်သက်ရင်စိတ်ချမ်းသာရနေရမယ်။စီးပွားရေးနဲ့ပတ်သက်ရင်တိုးတက်ကောင်းမွန်နေတဲ့ကာလာလို့ပြောလို့ရပါတယ်။ထီထိုးမယ်ဆိုတော့ဗုဒ္ဓဟူးသားသမီးတွေနဲ့တုံညာနဲ့လေးကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့အမျိုးသမီးတူအသက်အရွယ်ကြီးတဲ့အမျိုးသမီးဆိုတာကိုယ့်ထက်အသက်အရွယ်ကြီးတာကိုပြောတာနော်။အဲ့ဒီအမျိုးသမီးတူကိုမိမိအနေနဲ့မိုးပွဲဒေသတမျိုးကိုကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လူအင်စနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးတော့တာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်နော်။ဒီဟောကြားပေးမှာကကြာသာရေးသားသမီးတွေအတွက်ဖြစ်ပါတယ်။ကြာသာရေးသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကတဖူးလိုခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။တဖူးလိုခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်ကိုယ်လှုပ်ဆောင်နေရတဲ့အရာတွေမှာသဘောမတွေ့တာမျိုးတွေကြုံရတတ်တယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာအထက်လူကြီးတွေကိုယ့်ရဲ့လှုပ်ဖို့ကိုင်ဘက်တွေနဲ့ဆက်ဆံရေးပိုင်းတွေမှာအဆင်မပြေတာမျိုးတွေနဲ့ကြုံရတတ်တယ်။ဒီတစ်ပတ်ကာလာထဲမှာအဓိကကမိမိအနေနဲ့စိတ်တည်ငြိမ်နဲ့ဖြတ်တန်းဖို့အရေးကြီးတယ်။အဲ့ဒါကတော့နံပါတ်1ပဲ။ဒီတစ်ပတ်ကာလာထဲမှာကိုကအဲ့ဒီလိုအဆင်မပြေမှုနောက်ကိုလိုက်ခံစားပြီးတော့ပတ်သက်မယ်။စိတ်တွေကိုလွှတ်ထားမယ်ဆိုရင်ပြဿနာတွေနဲ့ကြုံရတတ်တယ်။အဲ့တော့အရေးကြီးတာကဒီတစ်ပတ်ကာလာထဲမှာတည်ငြိမ်ငြိမ်လေးနဲ့ဖြတ်တန်းဖို့အရေးကြီးပါတယ်။ပြီးတော့ကြာသာရေးသားသမီးဝန်ထမ်းတွေအခြေခံလူမ်းစာတွေလက်လွတ်စားကြကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလာထဲမှာငွေအတွက်လုပ်ငန်းအတွက်တော့ကရောက်ရတယ်။ဝန်ထမ်းတွေဆိုရင်လည်းအလုပ်ထဲမှာထက်လူကြီးတွေရဲ့ PR ပေးခြင်းကိုအဓိကတိုက်ရိုက်ခံရတာပြီးတော့မိမိအနေနဲ့အလုပ်ထဲမှာမပြောတာမျိုးတွေဖြစ်နေတယ်။ပြီးတော့အခြေခံလူမ်းစာတွေလက်လွတ်စာလုပ်ကန်နေတဲ့ကြာသာပေးသားမိတွေအနေနဲ့မမျှော်လင့်ပဲမထင်မှတ်ထားပဲနဲ့အလုပ်ပြုတ်တာမျိုးတွေအလုပ်မရှိတာမျိုးအလုပ်မရှိဘူးဆိုတာကလက်ရှိထပ်ပြီးလုပ်စရာအလုပ်မရှိပဲနဲ့လက်ရှိဒီကာလာထဲမှာအလုပ်နဲ့လက်နဲ့ပြည့်နေတာမျိုးတွေကြုံရတယ်။ဒီတစ်ပတ်ကာလာအနှဲငယ်ငွေချင်းနဲ့ပတ်သက်ပြီးတော့တောကရောက်ရတဲ့ကာလဖြစ်ပါတယ်။ပြီးတော့ကြာသာပေးသားသမီးငွေချင်းနဲ့ပတ်သက်ပြီးစွန်သားလောက်ကန်နေတဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်ကာလာထဲမှာဖြစ်နိုင်မယ်ဆိုရင်မလုပ်ဘဲနဲ့နေတဲ့နဲ့ဒါပေမဲ့မဖြစ်မနေကိုမိမိကလုံးမကိုရပါမယ်ဆိုရင်တော့ရာဂိုင်းနှုံးသုံးတယ်လောက်ပဲကိုယ့်အတွက်အကောင်းရှိတာဖြစ်တဲ့အတွက်ချင့်ချိန်ပြီးတော့လောက်ကန်ဖို့လိုအပ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလာထဲမှာပညာရေးနဲ့ပတ်သက်ရင်မလုပ်ကန်တဲ့ဖိအားတွေဖြစ်တတ်တယ်။ကိုယ်အနေနဲ့ကိုလုပ်တဲ့အရာကတာမန်တော့
တကယ်တကယ်ကိုရရှိတဲ့လိုက်တဲ့ရလက်ကဖီအားတွေကြီးမားမားကြီးတွေရတာမျိုးတွေနဲ့ကျွမ်းတက်တယ်ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေကတော့ဒီဘက်တကကလည်းအမြန်သာစတင်ကိုကိုမိဘတွေအကြီးအကဲတွေရဲ့ထောက်ပံ့မှုစပေါ်တင်ပိုင်းတွေရရှိပြီးတော့အဆင်ပြေဖို့ရှိတယ်ကျမိုင်နဲ့ပတ်သက်ရင်တော့ဂျာတာဘေးသားသမီးတွေအနေနဲ့ဒီဘက်တကကလည်းအာယုံကျောနဲ့ပတ်သက်တဲ့ဝေဒနာလေးတွေကင်းဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူဂျာတာဘေးသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်တယောက်နဲ့တယောက်လမ်းခွဲတာမျိုးအဆက်အသွယ်ပြတ်တောက်တာသွားတာမျိုးတွေကဒီလိုတဘက်တကကလည်းမှာဖြစ်တယ်အဲ့တော့ဒီဘက်တကကလည်းမှာအဆက်အသွယ်ပြတ်တောက်စေမယ်လမ်းခွဲရစေမဲ့အပြုမူတွေအပြောဆိုတွေစကားတွေမလုံးမိဖို့စင်ကျင်တဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့ကြာတာပြေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကွာရှင်းဖို့တွေပြဿနာတွေနဲ့ရင်ဆိုင်နေရတဲ့အိမ်တော်ဘက်တွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုံးဝကိုအပိသက်ကွာရှင်းဖြစ်သွားတာမျိုးတွေအဆက်အသွယ်တွေပြတ်တောက်သွားတာမျိုးတွေကျွမ်းတက်တယ်တာမန်အိမ်တော်ရေးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုပြီးတော့ပျော်ရွှင်ရမယ့်ကာလဖြစ်ပါတယ်ထီထွန်းမယ်ဆိုတော့ကြာတာပြေးသားသမီးတွေနဲ့တုံညာနဲ့တုံးကိုပေါအောင်ထိုးပေးပါရေတရအနေနဲ့ကတော့ခုံကြီးတစ်ပါးပါကိုမိမိအနေနဲ့အစဉ်ပြေရာဆွန်တမျိုးမျိုးလောင်းလို့ပြီးတော့ကိုယ့်ရဲ့လိုရင်းစရာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိသိမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဦးသားသမီးတွေကြာတာသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြာကဟမ်းမန်းလို့ခေါ်တဲ့နမိတ်ကပြာကြီးဆိုးနေပါတယ်ဟမ်းမန်းလို့ခေါ်တဲ့နမိတ်ကပြာကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့တီးခံရမှုတွေပြီးတော့တဲ့စိတ်ပင်ပန်းတာမျိုးတွေအဲ့ဒါတွေနဲ့ဖြစ်တန်းရတယ်ဒီဘက်တကလာထဲမှာကောင်းလားဆိုးလားဆိုရင်အဆိုးဘက်ကိုရိမ့်နေတယ်တိမ့်နေတယ်လုံးဝကြီးဆိုးတယ်လို့ပြောတာမျိုးမဟုတ်ဘူးအဆိုးဘက်ရိမ့်နေတိမ့်နေလို့ပဲပြောတာအဲ့တော့ယာကန်တို့နဲ့ပြောမယ်ဆိုရင်60ကအကောင်းဆိုးမျှနေတယ်အလေလက်အဆင်းဆိုရင်တောက်ကြသားသမီးတွေအနေနဲ့အဆိုးဘက်ကို60ဖြစ်နေတာမျိုးအနှဲငယ်လေးတိမ့်နေတာမျိုးနော်ပြီးတော့ဒီဘက်တကလာထဲမှာတောက်ကြသားသမီးတွေအနေနဲ့အဓိကရင်ဆိုင်ရမယ့်အရာတွေကကိုယ့်ရဲ့လုံဆောင်နေတဲ့အရာတွေဝန်ထမ်းတွေဆိုလဲဝန်ထမ်းတွေကိုယ်ပိုင်လုပ်ငန်းလုပ်ကန်တဲ့သူပဲဖြစ်ဖြစ်လူမှုပေါင်းသင်းဆက်ဆံရေးအခြေအနေအကုန်လုံးမှာတိခံရမှုတွေနဲ့ဖြစ်တန်းရတယ်ပြီးတော့ကိုယ်နဲ့ဝမ်းနဲ့နာကျင်စရာစိတ်ပင်ပန်းစရာတွေနဲ့ဖြစ်တန်းရတယ်အဲ့တော့ဒီဘက်ကကလာထဲမှာမိမိအနေနဲ့အတက်နိုင်ဆုံးပြဿနာဖြစ်စေမဲ့အရာတွေနဲ့ဖိတ်တိုက်မတိုးမိစေနဲ့မဖြစ်မနေကိုမသိမနေရောက်လာတဲ့ပြဿနာကိုအဓိကမပြောဘူးကိုကပြဿနာတက်မှာကိုတိတိနဲ့တော့သွားမတိုးမိစေနဲ့အဲ့ဒါမျိုးကိုပြောတာနော်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူကမ်းစာတွေလက်ရစာတောက်ကြသားသမီးတွေနဲ့လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေပြီးသွားတဲ့အခါကျတော့လုပ်ငန်းထဲကိုရောက်တာမကြသေးတဲ့သူမျိုးအလုပ်အခုမှဝင်လာမကြသေးတဲ့လူသမားတွေသူတို့မျိုးတွေနဲ့အဲ့ဒီလူမျိုးတွေနဲ့ပြဿနာဖြစ်တယ်ပြဿနာဖြစ်ပြီးတော့အဲ့ဒီပြဿနာကမထင်မှတ်ထားပဲနဲ့ကြီးထွားတော့တယ်ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့တောက်ကြသားသမီးတွေအနေနဲ့ကိုယ့်ရဲ့ကိုပိုင်လုပ်ငန်းအတွင်းမှာငွေကြေးပျောက်ရှတဲ့ကိစ္စမျိုးတွေပေါ်ပေါ်တတ်တယ်ပြီးတော့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းပိုင်းမှာဂျမ်းဖြစ်သွားတာမျိုးတွေဖြစ်တယ်ဂျမ်းဖြစ်သွားပြီးတော့ကိုကလုံးဝကိုခက်ခဲသွားတယ်နောက်ထပ်ထပ်ပြီးထည့်ရမယ့်ကိစ္စတွေအဆင်မပြေတာမျိုးတွေဆက်ပြီး level ဖို့အတွက်ဘယ်လိုလုပ်ရမလဲတွေအဲ့ဒါမျိုးတွေနဲ့ရှင်းဆိုင်ရတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်ကာလထဲမှာလုံးဝကိုရှင်းနာထားတယ်မလုပ်ကန်သေးဘူးချွင်ချက်မရှိဘူးမိမိကမဖြစ်မနေလုပ်မယ်ဆိုရင်အရှုံးနေနဲ့ရင်ထိုင်သွားရတယ်။ပြီးတော့တောက်ကြသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောအဆင်မပြေတာမျိုးတွေနဲ့ကြုံရတယ်။တခုချမ်းရှိတာကနိုင်ငံရေးခြားနဲ့ပတ်သက်ပြီးတော့အင်တာဗျူးသွားဖြေမယ်။ online ကနေဖြေမယ်။ပြီးတော့နိုင်ငံရေးခြားမှာကြောင်းသွားတက်မယ်။အဲ့ဒီလိုလူမျိုးတွေကတော့ကောင်းမွန်တဲ့ရလရဖို့ရှိတယ်။ကိုကဇွဲရှိကြီးနဲ့ကြိုးစားဖို့သာလိုတယ်။ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာနိုင်ငံခြားခေးကိစ္စတွေအတွက်ကို့အတွက်အကျိုးရလက်ကောင်းတွေရဖို့ရှိတယ်။လုပ်ငန်းကမှစမှာဖြစ်ဖြစ်အရင်ကစထားပြီးသတင်းဆောင်နေတာပဲဖြစ်ဖြစ်ဒီတစ်ပတ်ကာလထဲမှာအဖြေရလက်ကောင်းတွေရဖို့ရှိတယ်။ကျမိုင်နဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ခေါင်းမူတာမျိုးတွေးပေါင်ကြတာမျိုးအဲ့ဒီဝေဒနာလေးတွေကြီးဆက်ပြီးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ကို့အနေနဲ့ကို့ချစ်သူနဲ့ကို့နဲ့ကြမှာအရင်ပြဿနာတွေအရင်တဝင်တော်စရာတန်လျက်ဖြစ်စရာအရင်အဆအတွေကိုအကြောင်းပြုပြီးတော့ပြန်ပြီးတော့ပြဿနာပေါ်ပေါက်တက်ပါတယ်။အိမ်တော်တဲ့တောက်ကြသားသမီးတွေအနေနဲ့ကောဒီတစ်ပတ်တကလာထဲမှာအိမ်တော်ဘက်ကျမိုင်ညံ့တတဲ့အတွက်မိမိအနေနဲ့စိတ်ပင်ပန်းစင်ရရတက်ပါတယ်။ထီထုံးမယ်ဆိုတော့တောက်ကြသားသမီးတွေနဲ့နှစ်နဲ့ကို့ကိုပေါအောင်ထိုးပေးပါ။ရေတရအနေနဲ့ကတော့ကိုအိမ်အနီးနားမှာရှိတဲ့ဖះတဆူဆူကိုတွားပြီးတော့ကိုရဲ့တောက်ကြတောက်မှာစပယ်ပန်းဖះကိုလှူဒန်းပေးပါအဲ့လိုပြုလိုက်မယ်ဆိုရင်ကိုစီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်ပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီဘက်တာကလာတယ်မှာကြီးဆိုးနေတဲ့အာယုံနမိတ်ကပြာကသစန်းလို့ခေါ်တဲ့နမိတ်ကပြာကြီးဆိုးနေပါတယ်သစန်းကိုခေါ်တဲ့နမိတ်ကပြာကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီဘက်တာကလာထဲမှာမိမိအနေနဲ့ကိုလှုပ်ဆောင်နေရတဲ့အရာတွေကိုပြုတ်မှုတဲ့အရာတွေအကုန်လုံးကရက်လက်ကောင်းနေရဖို့ရှိတယ်ပြီးတော့တဲ့အခါကျတော့မိမိအနေနဲ့အဲ့ရက်လက်ကောင်းရတဲ့အခါတိုင်းထဲမှာနောက်ွယ်ကနေပြီးတော့နောက်ထပ်ထက်ဆင့်ကိစ္စလေးတွေတခုလိုက်လာတတ်တယ်အဲ့ဒီကိစ္စကအကောင်းအဆိုးဆိုပြီးတော့အဖြေကတဲတဲကွက်ကွက်တော့မရှိဘူးကိုပြုတ်မှုလိုက်တဲ့အရာတွေကိုလှုပ်ဆောင်လိုက်တဲ့အရာတွေပေါ်မူတည်ပြီးတော့ကောင်းခြင်းဆိုးခြင်းလေးတွေပေါ်ပေါက်လာတတ်တယ်အဓိကကတော့ကံကောင်းတဲ့ကံကောင်းတဲ့ရက်လက်တွေရဖို့ရှိတယ်နောက်ွယ်ကနေလိုက်လာမယ့်အရာတွေကပျော်ပါးလောက်တဲ့အရာမျိုးတော့မဟုတ်ဘူးတော့မရဘူးအဲ့လိုကိစ္စလေးတော့ပေါ်လာတယ်အဓိကကတော့စနေသားသမီးတွေနဲ့ဒီဘက်တကလာမှာကံကောင်းတဲ့ရလဒ်တွေရဖို့ရှိတယ်ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းဖို့ရှိတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူကမ်းစာတွေလောက်လစားစနေသားသမီးတွေနဲ့ဒီဘက်တကလာထဲမှာလုပ်ငန်းခွင်ထဲမှာမိမိနေနဲ့မိတ်ဆွေအစ်တတိုးတာမျိုးတွေပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့စနေသားသမီးတွေနဲ့ဒီဘက်တကလာထဲမှာမိမိလုပ်ကန်နေရတဲ့လုပ်ငန်းခွင်ထဲမှာမထင်မှတ်ထားပဲနဲ့
လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဝင်ငွေစီးကြောင်းတီးတာတိုးတက်လာဖို့ရှိတယ်။တခုရှိတာကကိုယ့်ရဲ့နောက်ွယ်ကအမစားတော့ဆိုင်လို့ဖွင့်ထားတယ်ဆိုရင်နောက်ွယ်ကနေပြီးတော့ငွေယူပေါက်လို့နေရာမျိုးတွေရှိတယ်။အဲ့ဒီငွေယူပိုက်ပိုင်းမှာကိုကအနေငယ်ထိန်းသိမ်းဖို့လိုအပ်ပါတယ်။မထိမှတ်ထားဘဲနဲ့ကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာနေမှာနောက်ွယ်ကနေပြီးတော့တိတ်ပြီးတော့ထင်းသာမြင်သာရှိတဲ့နေရာမျိုးမဟုတ်တဲ့အဲ့ဒီလိုနေရာမျိုးတွေကနေပြီးတော့ငွေယူပေါက်တွေလုပ်ငန်းရဲ့အားနည်းချက်တွေပေါ်ပေါက်နေတတ်တယ်။အဲ့ဒီအပိုင်းလေးတွေကိုမိမိအနေနဲ့စမ်းစစ်ပြီးတော့စီစစ်ပြီးတော့ပြန်လည်ထိန်းသိမ်းဖို့လိုအပ်ပါတယ်။ပြီးတော့စနေသားသမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကင်နေတဲ့သူတွေဆိုရင်ဒီတစ်ပတ်တာကာလမှာငွေကြေးပိုင်းဆိုင်ရာစွန်စားလောက်ကင်ခြင်းတွေကရာဂိုင်းတော့85လောက်ထိကောင်းမွန်တဲ့ကာလဖြစ်တဲ့အတွက်မိမိအနေနဲ့လောက်ကင်တင်ပါတယ်ပြီးတော့စနေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ရလဒ်ရဖို့ရှိတယ်တခုရှိတာကအပေါင်းအသင်းကြောင့်နဲ့အနေငယ်လွဲချော်တာမျိုးတွေဖြစ်ပေါ်တတ်တယ်ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာမိမိရဲ့ကျန်းမာရေးအခြေအနေကြောင့်နှောင့်နှေးရဖို့ရှိပါတယ်ကျန်းမာရေးအနေနဲ့စနေသားသမီးတွေအနေနဲ့အယိုးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာလေးတွေကြီးဆိုင်ပြီးကိုလိုအပ်ပါတယ်။ငယ်ရွယ်သူစနေသားမိတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကလာစိတ်လေးစိတ်ရှုပ်နေရတဲ့ကာလဖြစ်တယ်။မိမိချစ်သူနဲ့ကိုယ်နဲ့ကြာမှာစိတ်လေးစရာတွေစိတ်ရှုပ်စရာတွေနဲ့ဝေခွဲမရတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရဖို့ရှိပါတယ်။အိမ်တော်တဲ့စနေသားမိတွေအနေနဲ့လည်းအဲ့ဒီလိုပဲဒီတစ်ပတ်တာကလာမှာမထင်မှတ်ထားဘဲနဲ့အာယုံများစရာကိစ္စတွေစိတ်ရှုပ်စရာကိစ္စတွေနဲ့ကြုံရတတ်ပါတယ်။ထီထိုးမယ်ဆိုတော့စနေသားမိတွေအနေနဲ့ကိုယ်နဲ့တုံညာကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့မိမိထက်အသက်အရွယ်ကြီးတဲ့အမျိုးသမီးတူဦးကိုဆေးဝါးလူတန်းဒါနပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုဟောကြားပေးသွားတာတွေကခொနယ်သားမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဆောင်ရန်ရှောင်ရန်တွေတွေ့ကြုံရမယ့်ကညီမာတွေကိုဟောကြားပေးတဲ့အာဂျနာတဲတော်ဟောဆန်းအစီအစဉ်ဖြစ်ပါတယ်။အခုဟောသွားပေးတာကမနက်ဖြန်28ရက်နေ့ကနေလာမယ့်3ရက်6လ2023ထိတပတ်တာကာလမှာတွေ့ကြုံရမယ့်တွေကိုဟောကြားပေးသွားတာပါ။အဲဒီတော့အာဂျနာတဲတော်ဟောဆန်းအစီအစဉ်ကဒီမှာပဲပြီးသွားပြီ။ရှေ့ပိုင်းမှာ line တုတ်ကြသွားလို့တဖိုင်ရှိခဲ့သေးတယ်။အဲ့ဒီတဖိုင်မှာကငွေဝင်ရင်ဣဒတ်စင်ဆိုတာရဲ့တနင်္ဂနွေသားသမီးတနင်္လာသားသမီးအင်္ဂါတပိုင်းတစရဲ့အဲ့ဒီအဟောတွေကရှေ့မှာရှိခဲ့တယ်။မမီရတဲ့မိတ်ဆွေတွေအနေနဲ့ကပြီးမှပြန်ကြည့်လို့ရတယ်။ခொနယ်သားမီးကျွန်တော်ရဲ့မိတ်ဆွေတွေကိုဟောကြားပေးတဲ့အာဂျနာတဲတော်ဟောဆန်းအစီအစဉ်ကဒီမှာပဲပြီးစီပါပြီ။ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့ဆိုးတဲ့ညံ့တဲ့ဟောကြားချက်တွေအားလုံးလွဲချော်ပါသေးလို့တောင်းဆုပြုရင်းနဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုဒီနေ့အတွက်ဒီနေရာကနေအားလုံးကိုနှုတ်ဆက်ပါတယ်။အလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းလို့ဖြစ်ပြေဆုံး၍ငွေကြီးလက်လာပါများအထူးပေါ်၍ကျမ်းမာချမ်းသာကြပါသည်လို့တောင်းဆုပြုပေးလိုက်ပါဘုရားဗာယနကဝိညာဏဓာရုပြာတန်သမုကနိသရမနအနိပစီနပစီယောရူပာဏသရဏကနာယတနံဟာသနံဘုရားဗာနမနောဓာရုပြာတန်သမုကနိသရမနအနိပစီနပစီယောယံရူပနိတိယမနောဓာရုသာမနောဝိညာဏဓာရုသာဝတ္တံနိယံရူပမနောဓာရုယာသာမနောဝိညာဏဓာရုယာသာတန်သမုကနိသရမနအနိပစီနပစီယောနတိပစီယောဒေသမဏနိယုဒ္ဓစိတ်ကြစေတိကဓမ္မဘုရောပရဏစိတ်ကြစေကမနနတိပစီနပစီယောဥက္ကဒါပိစေယောဒီသမဏဥက္ကဒါစိတ်ကြစေတိကဓမ္မဘုရုပရဏံစိတ်ကြစေကမနဥက္ကဒါပိစေနပိစေယောအဥက္ကဒါပိစေယောဒီသရရောခန္ဓာအရုပိနောညမညဥက္ကဒါပိစေနပိစေယောသရရောမဟာဘူတာညမညဥက္ကဒါပိစေနပိစေယောအောကနိခေနမရူပညမညဥက္ကဒါပိစေနပိစေယောစိတ်ကြစေတိကဓမ္မစိတ်ကြမုခာတုဘာနဲ့ဥက္ကဒါပိစေနပိစေယောမဟာဘူတာဝဒါတုဘာနဲ့ဥက္ကဒါပိစေနပိစေယောသက္ကနသက္ကဝိညာဏဓာတုယာတသမုခာနိသရမနဲ့ဥက္ကဒါပိစေနပိစေယောသောတာအနသောတာဝိညာဏဓာတုယာတသမုခာနိသရမနဲ့ဩဂုတပစီနပစီယောအာဟာရကာရဝိညာဏဓာတုယာတသမုခာနိသရမနဲ့ဩဂုတပစီနပစီယောဇိဝယရဇိဝဝိညာဏဓာတုယာတသမုခာနိသရမနဲ့ဩဂုတပစီနပစီယောကာယရကာဝိညာဏဓာတုယာတသမုခာနိသရမနဲ့ဩဂုတပစီနပစီယောရူပာနသတ္တအနကနာယသနံသာသနံဘုရဘာနမနောဓာတုသမုခာနိသရမနဲ့ဩဂုတပစီနပစီယောယံရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တံနိယံရူပမနောဓာတုယာသာမနောဝိညာဏဓာတုယာသာတံသမုခာနိသရမနောဩဂိတပစီယေနာပစီယောပစီယနိတိယောနိတိတော
အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါတင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်